أعوذ من الشيطان الرجيم. بسم الله الرحمن الرحيم. وإذ قال إبراهيم رب اجعل هذا البلد آمنا واجنبني وبني أن نعبد الأصنام. وإذ قال إبراهيم رب اجعل هذا البلد آمنا واجنبني وبني أن نعبد الأصنام رب إنهن أضللن كثيرا من الناس فمن تبعني فإنه مني ومن عصاني فإنك غفور رحيم. ربنا إني أسكنت من ذريتي بواد غير ذي زرع عند بيتك المحرم ربنا ليقيموا الصلاة فاجعل أفئدة من الناس تهوي إليهم وارزقهم من الثمرات لعلهم يشكرون. تمنوا إبراهيم كابا جونا وبياني مومن جسوكي دينا الله كان مبتواتهم. رب اجعل هذا البلد آمنا وعلا دي جاي بي جيسا يا عمروبا ديني تينا مسلمين يوبي عزيزي ਉਹਨੇ ਬੜੀ ਬਾਲਾਂ ਬਾਲਾਂ ਨੂੰ ਦੀ ਬਾਲਾਂ ਮਾਠਾ ਬੋਲਿਆ ਇਹ ਪੰਨੇ ਲੈ ਜੋਗਾ ਜਿਹਨੂੰ ਰੂਖ ਮਿਆਰ ਦੀ ਨੇ ਲੇਖਾ ਜੀ ਤੁਹਾਨੂੰ ਇਸਲਾਮ ਨੂੰ ਫੌਂਡਾ ਜਿਨੇ ਰਫੋਮਾ ਜਿਨੇ ਵੀ ਚੌਂਗੋਰੇ ਜਮਾਨੋ ਇਬਰਾਹਿਮਾ ਕਾਬਾ ਚੌਂਗੋ ਨੂੰ ਪਿਆਲੀ ਮੋਮਾ ਦੀ ਸੌਪੀ ਦੀ ਤਾ ਦੁਆਰ ਯਾਲਾ ਦੀ ਡੈਂ ਦੀ ਸਾਇਆ ਵਾ ਲੋ ਪੀਰੋ ਜੈ ਦੀ ਮਜ਼ਾਇਆ ਏ ਤਾਨਮਾਤ ਬਾਰੂਜ਼ਾ ਬਾਜ਼ਕਾ ਬਾਹਸ਼ੀ ကျန်ကြီးသားရမကျန်နေကြီးသားဘောဘောလုံးနေတယ်ဒါကြောင့်တိုင်းပြည်သားရဘုရားမွတ်စလင်တိုင်းရတာမွတ်စလင်တိုင်းမွတ်စလင်တိုင်းရတာဝင်ဆူဘူအောင်လုပ်တာအနောက်ကျပေးတာဝင်ချမ်းမှုကိုပြတ်ချတာအစ္စလာမ်ရဲ့ဇာလာမမဆိုင်ဘာရောအောင်ဆူဘီအောင် إذ قال إبراهيم رب اجعل هذا البلد آمنا أريانا أبشكو لها تعطى يا بعض بشدس نكوش يوب بيت نام بيت روبي سيدي بيت قوية كايو جي قوة دا قوة لانزي قوة دويخو بيت واجنبني وبني أن نعبد الأصنام يا الله دي بودي لامي جنوبي دي بودي نه پیشارو جنوبي وزامي بولي دي بودي نه پیشارو رب إنهن أضللن كثيرا من الناس دي بودي جنوبي أمي آجي لما دي با يا الله جنوبي ني لبوا جنوبي وزامي ني ني دي تو لوگ با دي تو لوگ باري بودي لوري لبتا ري بودي خياري پیشارو فمن تبعني فإنه مني شنو لازم نعي شنو لما ومن عصاني فإنك غفور رحيم شنو لازم ملاي بيتنا كم شنو لازم لاي شنو لازم ملاي ديني تسو شنو روح ميروي ਪਿਆਰੇ ਆਜੀ ਦੇ ਜੋ ਕਾਫੀਰ ਮੁਸਲਿਮ ਫਾਸੀ ਬਿਦਦੀ ਵਹਾਬੀ ਕਾਦੀਆਨੀ ਪਰਵੇਜ਼ੋ ਕੀ ਦੁਰਾ ਜਿੰਨ ਬੱਤ ਕੋ ਬਲਾਉਨੇ ਮਬੌਕੀ ਬਾਬੀ ਉਹ ਦਵਾਲੇ ਤੇ ਮੰਨੋ ਇਬਰਾਹਿਮ
فمن تبعني فإنه مني جنو لازم لاي يا الله جنو ومن عصاني جنو لازم لاي فإنك غفور رحيم الله تنهاريش شانا ببيريش شانا رمبا شانا بيرمبا تنهارمبا نماغ قلونا فرمدا دینے دی سنا پلیرے لارے لگو یوں وہ پھلونے مکامہ نے پلیرے ہوئے لگو نی آو پلیوائے دے لگو اٹھے یا آو پلیرے ہوئے لگو پھم بازی آو سویت ساو شیر سے تاو ربنا انی اسکنت من ذریتی بواد یا اللہ جنہوں پانے نے سنی دیا چونجا مچا گئے پان غیر زیرارے ان دے بیٹی کل محرم چونڈوں پان پالو بولے لیو کیم سلا سلا بودی سارنا ہوں کھمو دین اسلام کو پیو یا اولو یا اللہ جنہوں سانے سانے میاں ہوری چونجا مچا سانے مچی دے لیا لون جی ہوں دے مچا گیا داری سیو فجعل أفئدة من الناس تهوي إليهم دين دو دامن يفهم يماني أن الأولان يجنع لقلق أكون دي مسؤول قويني دين دو نادمين ويجزا كميز قلق قويني تمانو إبراهيم الأولان لياتي نظن ہی باتی نگری ہی باتی کبالا تو باتی لو سو کئی مرد ہوا جاؤں گے چاہیے کی تایا باتی کیا رہو گے سے تایا مو ہے سمپتی وَرْزُقْهُمْ مِنَ الثَّمَرَاتِ لَعَلَّهُمْ يَشْكُرُونَ یا اللہ تیلی قوم تیرو بینا فوضی بیرو لعلهم یشکرون جیزو تیجا پاری یا اللہ چاہیلی کی سارا اوکیلو بیرو ہوری جانی ما چیل ہوئے بولے کم کم سان نا جیکھا پیل نارو موگا تو اس سے لے زگانے تو اصلا سیئے جندو گا انہیں سیئے جندو گا اوہی سیئے جندو گا پا اما ویبو اپنے شابیز گالا سان نا جیکھا بومیا ہو یا اللہ پیلو بیرو تا قرآن چانا دید نا رو تماندو ابراہیم یہ دعا بیسے ہی دونے دعا رہے کعبہ ہی جانگی مومہ بھی دورو نا جا جاؤ جو اولا جا رہے روز کے نینو میاک میرا چنو رو دے رہی دی اسلام کو لیکن چاہم کی سارا خلو سا چوبو دا میں سب نا جی کا پومیا خلو سا چوبو دا میں سب نا جی کا شابہ اولو سا اسلام یا مو جو جانگی جنگی کے پیا لوگا اسلام یا بو جو روگا ہے یا بو کہ اچھے ہی درو لے بیرو چماندو ابراہیم یہ چماندو روگا ابو الانبیاء دونے تیزا بیرو چماندو بانو یہ کمیرو کہ مندہ کہہ جا رہے مجدد الانبیاء جمانڈو باؤنڈو یہ مجدد رفاوما پیانی پیل گوئی جنگی رکھے رہا پانیوں نے ایسا دین اسلام سے رہے دکھلو مسلم سے رہے امیش جاولو جی بھولے وَسَمَّاكُمُ الْمُسْلِمِينَ مِنْ قَبْ وَسِنْ هَذَا مِنْ لوگو مسلم لو امی بے گرا ابراہیم کو ایرین ڈاؤنے گا پے گرا بہت ہی قرآن ہے ملے دی گئی میں اسلام کو سچ دن تیچھاؤں گا جمانو ابراہیم مسلم ادنی بے گئے رہا تو دیگا بہا کرو زامی داوالو کہہ رہا زمزمی حکرو یہ چیزو کفا مرو حکرو یہ زمائنہ کھا قربانی حکر لنزے ہوں یہ ہمیں حج ہو جائے نو بس میں جنو حاجی ماں جنو میں دیں
ကျွန်တော်ဒီကြောင့်သိစိတ်ကြင်ကြလိမ့်မယ်။ဒီအရာဂျပန်လူဝိတူအရပ်အဝိမဟုတ်ဘူး။တမန်တော်အစ္စရာဟိမ်ရဲ့ဝိတ်။ခါရဲဂျပန်နဲ့ဟတ်ဝါရဲဆိုတခါရဲကုကုကတမန်တော်အစ္စရာဟိမ်။ယူနီဖောင်းကိုတွေ့တယ်။ခုတွေ့ဘူးကိုဘူးအမီး။ဇကာတော်ဟူကလား။ခုမောင်းမင်းကြီးခုနေရာမှာရမွေးမိမလည်းဒီကလန်ပိုင်းယောက်ျားလည်းဒီကလန်ပိုင်းကျော်ပါလေဘုရားကျေတဲ့ကြောင့်လို့ဂျမန်တို့အိဗရာဟိမ်တည်ခဲ့တာဇမ်ဇမ်ကြီးတော့ဘုသူ့ွင့်ရဲ့သူတို့ဟာဒီရာသက်ကမဣစမာအီးရဲ့ဇဖာနဲ့မရဝါကြကြည့်တာဘာသူပြုတ်ပြောင်းပေါ်ရတယ်ဟောတစ်ချိန်တုန်းကဒုအစ္စလာမ်ဒီပြန်နာအညာညာအပြက်ပြက်ရေရှဲကန်းကိုတယုတ်ထူတာပါဒီနေ့ကိုယ်ပါနေလောက်တာဘာလုပ်တာရောရှင်းရှင်းပြောလိုက်အစ္စလာမ်ကတောင်းတာအကုန်ပြရအသက်တောင်းအသက်ပြီးကောင်းကောင်းကောင်းပြီးလက်တောင်းလက်ပြီးရုပ်တောင်းရုပ်နာမ်တောင်းတာအကုန်ပြီးတမန်တော်ဣဗရာဟိမ်ကတောင်းပြီးအသက်ပြီးတာလွယ်တယ်တားပြီးတာမလွယ်ဘူးအပိရိအမေရိသုရကြီးပါနေကိုနေသတိမှာကိုလွေလေးဘယ်ဒီရောက်တာပြီအခုပါလေပူပါစီတော့ဝေးဝေးဒီတော့ပူပါလေတုံးဒီသာဖြစ်ခဲ့ပုံမှရတဲ့သာသာသမှုစက်ခံမဲ့သာအဲဒီသာလေးကိုအစ္စလာမ်ကွယ်သိပြီအဲ့လိုကိုပိုင်လုပ်ခဲ့တဲ့ဒီနေ့ကျွန်တော်တို့ကျွေးတော်ကိုသိတယ်ကိုယ်ပါလိမ့်တာအလ္လာဟ်ကြီးသူဟင်ဓမ္မဝင်တင်ရပြီကိုကိုကူကူပါရုံကိုပါလို့မင်းကလည်းမင်းမလုပ်ပါနဲ့မင်းသားလည်းမင်းမလုပ်ပါနဲ့ဒါပေမဲ့အဲ့ဒီသားနေမင်းရဲ့ခန္ဓာနေရာမှာသားတော်အလှကြီးလို့ပါဒါနဲ့ဒီကြီးနေရတယ်ဓမ္မတော်ဣဗရာဟိမ်ဟာအလုံးကြမ်းအလုံးတိုင်းရောပါတယ်ဗတိယကလေးပြောလိုက်ကြတယ်ချမ်းသာတယ်ကျေးဝါတယ်ဝိညာဉ်အထူးလုပ်ခဲ့တယ်သူရဲ့ဓမ္မစကားမှာအဲ့လေမပါဘူးမသားပါဘူးအခုလိုကျွန်တော်မော်ဘီမဟုတ်ပါဘူးဓမ္မကလေးတော့ကျွန်တော်ဝီဝဲထင်းနေတယ်ကျွန်တော်ဝီရတော့တော့ရှင်းနေဓမ္မမသားဘူးဒီလိုရှင်းနေနေပါနေတာမသိဘူးကြည့်နေတယ်မေမော်ရီသတ်တယ်မေအော်မားရောက်တော့မျိုးတွေပါနေပြီးတန်တယ်မျိုးတွေအင်းတို့ကတော့တော်များမပေးတာပြီအဲတော့မော်ရီရဲ့ဓာတ်ဝတ်လုပ်တယ်ကွာဟောဟုတ်ရှင်းနေမှာကျွန်တော်ဆရာလာတော့မသိဘူးဆရာလည်းမပါဘူးအဲ့ဒါဒီလားဒီဒုညဓာတ်ဝတ်ပဲစားလိုက်တို့ဓာတ်ဝတ်စားရင်ဓာတ်ဝတ်မပြီးဘူးရှင်းနေမော်ရီရဲ့နောက်လောက်ရှိသေးတယ်ရမမရေဦးရမော်လ်ကြီးရဲ့ရှိနေတယ်။ပြုတ်ရှိသေးတယ်ဗါလည်းတကြီးလားဗါလည်းမကြီးဘူး။ဘုကမြောက်ပဲလေသာ။တော့ဘဝတကြီးအိုးကျွန်တော်တို့ရဲ့တမန်တော်ဣဗရာဟိမ်ဟာသမီးသားဘုမအဲ့လေမပိုင်။ဆောက်ပါ။အဲ့လေမပိုင်။သမီးဘုမတော့အလူဒါနအမျက်လုပ်။တကယ်သူလိမ္မာပါးပြကောင်းပါလား။ကျမတို့ Ibrahim ဒီနေ့သာဖို့ချင်းရောက်အဲ့ဒါကြီးကတော့မရှိဘူးပြောတာ။ဒါနဲ့ရက်ွက်တဲ့ရှာမရ။မြို့ပြင်တွေ့ရှာတက်ကြီးတွေကြီးဘာကြီးတူဒုက္ခလွန်းလျှောက်လာတွေ့ဟာဘာကြီးတောင်းလိုက်ကြည့်ရော။ဖေးဖေးမမနဲ့အဲ့ဒီဘာကြီးကိုအိမ်ခေါ်လာ။ဒီလက်ခါလာကြီးဒီဓမ္မတန်တော့အဲ့ဒါအားကြကြီးညနေတာဘောပေးခြင်းပေးဖို့လက်ခံပါလေ။အဲ့ဒီဘာကြီးကိုသူဒီမှာမနဲ့အိမ်ပြေးလာပြေးလာပြီးဒီနောက်ခမင်းစာကိုယ်ရဲ့ဧကန်ကျွန်းကိုပြီးပြီဆိုတော့အာဘီလိုပြောမှာပေါ့ဒီဘလိုပြောမှာမပြီးပေါ့လေအခုကျွန်တော်ဗမာမှုစေစကားနဲ့ဆိုရှုကလာနာတူအောင်တောက်မှာခုဒါရှိမြေကအလားရှိမြေကတို့ဒါရီတွေးထားတယ်အဲ့တော့ဘာပါအဲ့တော့ခမင်းလည်းစာကျွန်တော်လည်းစာတို့ရတယ်ဟိုကဘူးကြည့်ကြပြန်ပြန်မြေအလာနာမပြီးဘူး
ငါဘုရားတော့အိမ်မှာရှိတယ်အမေဒီကအလ္လာဟ်ကြီးမခံနိုင်냐ဒီမန်တို့အိဗရာဟ်ကအလ္လာဟ်ကြီးမခံနိုင်ရာမန်ကြီးမခံနိုင်အလ္လာဟ်မအလ္လာဟ်အလ္လာဟ်ကြီးတရာဝယူတမူနီဝယစကီနဒီပါရီကိုတမင်လာမျိုးပြင်းကလည်းခေါ်လာသေးတယ်ခီးမလည်းခေါ်လာသေးတယ်အသီးသားလည်းအခါသေးတယ်ရှုပ်လာလာလို့ပါတော့ဟဲ့မင်းအလာငါမသိငါဖရားတော့အိမ်မှာရှိဟာထုံးနေနေတာဘယ်ဖက်ကူညာရစ်ဆက်အန်တကပ်ကနေကြည့်လို့ဖက်ခုရှိနေတို့တော့ဝမ်းပြမီထွက်ပါကောနာနဲ့လာတို့လောက်ရောက်တဲ့ခါကျတော့တမန်တော်အိဗရာဟိမ်ကအလ္လာဟ်ရဲ့ကြည်စုနဲ့ပြည်တာ။ဟော။ဒီဘုန်းကြီးကလက်ကြီးကဝင်ရောက်ဟိဗရာဟိမ်ဒီဘာကြီးဟာတက်90ကျော်ပြီ။ငါပြင်းပြင်းတယ်။ငါကြည့်တယ်။တခါတော့မဟုတ်ဘူးချော။တက်90ကျော်။ငါမင်းဆုံးပါဘူး။မင်းဒီကနေ့သမင်းလေးတနတ်တွေပြည့်လို့နဲ့မေးအလုံးကြတော့မင်းကနေခေလောက်အောက်ခွန်လုပ်လိုက်တာမဆိုးဘူးလားလာဖို့ဒီတယ်လာကျွေးတယ်လားအသက်90နှစ်ရှိပြီဒီကနေ့ဒီမေးဒီခါမလာဘူးကြာမလာဒီမင်းကြီးမသိဘူးနောက်လည်းဒီဒီမကြီးမှာဒါတောင်ငါကတော့ဖုတ်ဘူးတို့မင်းဒီသမင်းလေးတနတ်တွေပြည့်ယူနေတယ်ကျဲလဲမဆောင်ပြီးတော့မင်းမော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 ဒေရီတမန်တော်ဣဗရာဟိမ်ဘာကြီးတော့ကောက်ကောက်ပါအောင်လိုက်တော့ပြီဘာကြီးကဆလာမ်အလัยကုမ်ကျွန်တော်မောတော့ပါတော့ပါဆုံးလာတာတမန်တော်ဣဗရာဟိမ်ဟာအလူဒနာရေရောတယ်ဘာသာသူဘာသာကြားမခွေဒါလေးရပေါ်ဒီတော့ကြောက်လာရတဲ့မစ္စလင်အမျိုးမျိုးသားအပေါင်းတို့ခင်ဗျာအခုကျွန်တော်တင်ပြတာဟာတမန်တော်အိဗရာဟိမ်ရဲ့ခြေရုပ်ပတ်တည်းဤရောကိုဒါပေမဲ့အရှိ့ကိုအရှိတိုင်းတင်ပြပြီးဖြစ်တယ်တမန်တော်အိဗရာဟိမ်ကပြတ်သားတယ်ဥဒေဝနာလုပ်တယ်ပညာလာပါပါနောက်လိုက်သူပြည်သားတွေကိုဆဲဆောင်နေဆဲဆောင်နေခါမှာဥကျုံလာတယ်အန်ရေကြီးနေရဘူးလေအပြင်းနေရရင်ဖိဝေဒိတလာအိဗရာဟိမ်ရဘူဘီကလီမတ်ဖာတမ်မန်အပြင်းနေကွဲကွဲရပါအမျိုးသားနဲ့ကွဲကွဲရပါမိဘုံနဲ့ဆင်းရပါတိုက်ပြီးဆုံးဆင်းရပါတယ်ကတော့ပြောရစီမိမကွင်းအသိခံရပါတိုင်းနေဇနီးရပြစ်ပြစ်ရပါတယ်ကဲဘယ်ညာဓာတ်ဒီလီမလိုရေကြီးတာကမေဓာရီဘာကြောင့်လုခေရောအစ္စလာမ်ကလုခေရာအလ္လာဟ်ကလုခေရာအလ္လာဟ်ကိုချီးကျူးညံ့လို့လုခေရာမွတ်စလင်ဆိုတဲ့ဂုံဘုံနဲ့အညီအလ္လာဟ်ထံကလာသမျှစီသမျှခိုင်းသမျှညီဝင်မကြနာခံခဲ့တော့ကျွန်တော်ချင်းနေဒီနေ့ရဘဝတကင်ကြီးစုလို့ရှိရင်တမန်တော်မြတ်မုဟမ္မဒ်ဆလ္လာလာဟူအလัยဟိဝဆလမ်ရဲ့နောက်တမန်တော်အိဗရာဟိမ်တို့ပြောင်းရတာကဘာသမိုင်းမှာတမန်တော်လောကမရှိပါဘူးဆလမ်မုန်အလัยဟိဝ။ဒီတော့ကျွန်တော်တို့ဒီနေ့တရားရစဉ်းစားမှုစဉ်းမြင်မှုပါပါရှိကြလေလို့ကျွန်တော်မင်းညာဒီစာအုပ်ဖတ်ကြည့်။ဟိုကရန်တစီယူမလဲတော့တမန်တော်ဣဗရာဟိမ်အကြောင်းဆိုကြည့်။ပြန်ပြီးတော့မင်းညာလေ့လာကြည့်တော့ဒီနေ့ခင်ဗျစိတ်ကိုမဆိုးကြနဲ့နော်။ကျွန်တော်အရှိအရှိတိုင်းပြော။ကျွန်တော်တို့ခင်ဗျားတို့ဒီနေ့ဘာပေါ်လဲခင်ဗျားတို့နိုင်ငံကပေါ်လာတိုင်းကပေါ်လာမသိဘူး။ခေါ်ကြည့်နာကိုကျွန်တော်အချင်းချင်းခေါ်ရတော့ဗမာမုစလင်မြန်မာမူကြီးဇေရဝတိပေါ်ရပပီလူခေါ်တယ်ခေါ်လဲအောင်ကျွန်မအစ္စလာမ်ရတာပြည်ထနာတော့ဒီအဲ့ဒါလည်းရတာလို့
ချင်းချင်းပြောမှသိမလား။ကြအဖေမူသင်ဖြစ်လို့ဦးလည်းမူသင်ဖြစ်နေတာ။လူသိအိမ်မူလို့မူသင်ဖြစ်နေတာ။ဒီလိုကျွန်တော်ရရှိထားတဲ့အစ္စလာမ်ကကျွန်တော်ဒါတော့စိတ်ကိုမရှိကြနဲ့။ကျွန်တော်မြင်တဲ့အမြင်ဆိုရင်တော့အရှင်ဆုံးဘုရား။အယောင်ကြီးပါလား။အစ္စလာမ်တော့သူကျလာ။ဒါမဲ့ကျွန်တော်တို့ဒီရောက်လာတဲ့ကျွန်တော်လက်ခံကြည့်လို့လေအစ္စလာမ်အယောင်ကြီးပါလား။اللهم صل على سيدنا ونبينا ومولانا محمد وعلى آله وبارك وسلم عليه. اللهم ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار. كما هو يقول إن شاء الله اللهم اغفر لحينا وميتنا وشاهدنا وغائبنا وصغيرنا وكبيرنا وذكرنا وأنثانا اللهم من أحييته منا فأحيه على الإسلام اللهم من توفيته منا فتوفه على الإيمان اللهم اغفر لهم وارحمهم وأدخلهم في الجنة اللهم اغفر لهم وارحمهم وأدخلهم في الجنة هو الله إنه جنون مرحبا يارم شعر وكيئنا من معيشة آل رؤى كل جنوبا رحمة رؤى إني رحمة رؤى ألم دعا جنة أمدى تهبني كم ينظر في رمضة سنجر ربنا على إتاكنا سنجر رمضة إني رب بلو على المسيحنا تيجي رمضة رب جعلني مقيم الصلاة ومن ذريتي ربنا وتقبل دعاء ربنا اغفر لي ولوالدي وللمؤمنين يوم يقوم الحساب فتمنى إبراهيم دعاء أليك ربي يعلني مقيم الصلاة هو ألا تنون يقع نمازي إتشيء بلو إبنى رمضا ومن ذريتي تنون إتام يروي نمازي إتشيء بلو إبنى رمضا ربي يعلني مقيم الصلاة ومن ذريتي ربنا وتقبل دعاء هو تنون رأسه تنون رأسه فنجده لكن هذا ربي رمضا رب اجعلني مقيم الصلاة ومن ذريتي ربنا وتقبل دعاء ربنا اغفر لي وشكرا يرقى كل طلبا ولوالدي كل يرقى يهيبا نباغي كل طلبا وللمؤمنين يوم يقوم الحساب سيجي سمعني مسلم كل يرقى كل طلبا وصلى